1358ခုနှစ်တပုတ်တွဲရပြီကျော်9ရက်ညနေခင်းကာလ9နာရီ15မိနစ်အချိန်မှစတင်၍ရကုန်မြို့မဟာခြံ၅ခြံအရမနေထိုင်ကြတဲ့ဥချစ်တို့တော်ခင်တို့မိသားတစုကယင်း၌ဖြစ်ပွားအမျိုးကောင်းသားများကိုဘုရားများစွာသာသနာတော်၌ပရိဒရာရှိပုံစိဝဇဝယောဆင်မြန်းပြီတော့ရှင်ရဟန်းပြုခြင်းဆိုတဲ့ပပိစမင်္ဂလာမုတ်ကိုအကြောင်းပြုလို့ဆင်ရင်ချင်းပါသည့်ဓမ္မသဘေကိုယခုခါမေတ္တာအာတိသမေတ္တာပထနာနဲ့အစတင်ပြလစ်ပါပြီဓမ္မသဘေပွဲအခဲလို့လာခဲ့ကြတော့တရားချက်ခင်သူတော်စင်ပေါင်းတို့နဲ့တကား30တဘုံအယတ်ဆယ်မျက်နှာအနန္တစัจ java လာမှာရှိကြသည်အနန္တတတ္တဝါတွေဘေးရခင်ကြပါစေဆင်းရဲခင်ကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဝေပြီးတော့ဓမ္မသဘင်ကိုစတဲ့ဖွင့်လိုက်ပါပြီဓမ္မသဘင်စတဲ့ဖွင့်လိုက်ပြီဆိုတော့9နာရီမိနစ်30ဒါကညနေစီးစာအဲ့ဒါကညာပိုင်းဓမ္မသဘင်ကသူက9နှစ်ရွယ်ခွဲလောက်မှစဖို့ဘုန်းကြီးတို့အိန္ဒိယမှာရှိထားတယ်။တော့ဒီဓမ္မသဘင်ပညာချက်ကိုတော့ဘုန်းကြီးတို့ကြည့်လိုက်တော့4နှစ်လို့ကြီးညာ4နှစ်ရွယ်ဆိုတာလူတွေရတာမဲ့လူတွေဟာယုံနေမှာဘာစကားတည်းမှာပဲရှိနေတဲ့အချိန်ချင်းဖြစ်တော့ဘုန်းကြီးတို့ကအဲ့ဒါတဏှာကြီးလောက်နောက်ကျပြီးတော့မှ9နှစ်ရွယ်မှအခုထွက်လာအဲ့ဒါတော့တကယ်တရားနာမဲ့ပြိတ္တာဟာဘုန်းကြီးတို့ဒီတရားဓမ္မသဘင်ကျင့်ပါရာဌာနကိုစိစားခြင်းဆိုတော့ဒါတကယ်ရောက်မလာနိုင်ကြအောင်အတ္တမဘဝနံဒုံလဘံနဲ့မဟုတ်ဘူးအတိဒုံလဘံလို့ဒီလိုခေါ်တာပါပဲဇိတာဘာဝောကြတော့ဒုံလဘောမနုဿတ္တဘာဝောကြတော့ဒုံလဘောသဒ္ဒါသပတ္တိကြတော့ဒုံလဘပတ္တမဘဝနာကြတော့ဒုံလဘလောက်နဲ့မပြီးဘူးနဲ့အတိဒုံလဘလို့ပြောအခက်ခဲဆုံးကတော့သူပဲတဲ့လူဘဝရတယ်သရတရားနဲ့ပြည့်စုံတဲ့လူဘဝရတယ်ရှင်ဘဝယဟန်ဘဝရတယ်အဲ့ဒါလေးဟာဒုံလဘကုန်းက၄ခုရပြီးတဲ့နောက်မှာသူတော်ကောင်းတရားကိုနာရဖို့ကပူပြီးတော့ခက်လို့ဘာခေါ်လဲဆိုရင်အတိဒုံလဘအတိဒုံလဘဒေသနာအတိဒုံလဘသာသနာမှာနေကြတဲ့သူတော်ကောင်းတွေအတိဒုံလဘဒေသနာကိုနာကြကြရတဲ့အခါမှာရတရားနဲ့အသိပညာဒီနှစ်ခုကိုညှိပြီးတော့ဆိုင်ဆိုင်စူးစူးနာကြဖို့ဆိုတာကိုဘုန်းကြီးတို့ရှင်းဥစွာတိုက်တွန်းလိုပါလေဒီကနေ့ဘုရားရှင်သာသနာတော်မှာခန္ဓာကရာဇိမယဥစ္စေတောတော်ခင်နုတို့ကအမျိုးကောင်းသားတရားကိုပရိဒရာ၈ပါးဆင်မြန်းပြီးတော့ဥပသမရပပိစဘုံရောက်ချင်းမြောက်တော့သာသနာတော်ဒီကနေ့ရဟန္တာဘာဝင်ရောက်လာလို့အဘောသာသနာတော်ကြီးတူးချက်သွားတယ်လို့ဒီလိုခေါ်နိုင်တယ်။သာသနာတော်ပြန့်ပွားသွားတယ်လို့ဒါခင်မင်းမင်းပြောရင်ပေါ့လေ။သာသနာတော်ပြန့်ပွားရေးဆိုတဲ့ဥစ္စာဟာအဲ့ဒီလိုရှင်နေတူးတူးလာတာယဟန်နေတူးတူးလာတာဟာလည်းပဲသာသနာတော်ပြန့်ပွားရေးမှာအဓိကကြတဲ့အချက်ကြီးတစ်ချက်ပါပဲ။ရှင်လေယဟန်တွေရော့ရော့သွားတယ်ဆိုရင်သာသနာတော်ပြန့်ပွားရေးကြွေးကြော်ပြီးမဲ့လည်းပဲဒါကြွေးကြော်ယုံပဲရှိမယ်တကယ်ပြန့်ပွားတဲ့လုပ်ငန်းကိုဆောင်ရွက်နိုင်မှာမဟုတ်ဘူး။အဲကြောင့်လည်းအင်အားနည်းလို့လုပ်ငန်းတစ်ခုကိုဆောင်ရွက်ကြတဲ့အခါမှာလောကီဘိုင်းမှာပေါ့လေပြောနေကြရှိတယ်။အပြောတယ်လဲဆိုလို့ရှိရင်တိတ်ကအိုက်ဆိုင်ငွေချေးအင်အားငွေအင်အားမဏိပါဝါနှစ်ကတော့ပစ္စည်းအားမတီးရီပါဝါနောက်တကသုံးကတော့လူအားမင်းပါဝါဆိုပြီးတော့ 3M ဆိုပြီးတော့
အဲ့လိုဆောင်ရကြရတယ်လို့လောကီစီမံချက်များမှာဆိုလေးဆိုထားရှိတယ်။ဘုရားဘုန်းကြီးတို့ကတော့ထပ်ပြီးတော့အဲ့ဒီတခုထည့်လိုက်ခြင်းတာကစိတ်တအင်အားကပူ၍လိုပါတယ်လို့မိုင်းပါပါကပူရခြင်းပါ။ဘုန်းကြီးတို့တကယ်တော့မကုစီမံကိန်းကြီး300ခုဆောင်ရနေတာနှစ်ခုကပြည့်သွားပြီးတော့တခုကကုစကစဆိုတာဒီပါဝါ၄ခုတကယ်လိုအပ်တဲ့အကြောင်းဟာသိထင်ရှားအဲ့ဒီ၄ခုတို့တွင်ဒီကနေ့သာသနာတော်ကိုယဟန်တပါဝင်လာတာမနေ့ကယဟန်ခံဘွယ်ဆိုတော့ယဟန်တပါသာသနာဝင်လာတာဟာဒါဟာဘယ်ဘက်ကပါဝါတိုးသွားတာလဲဆိုရင်မင်းပါဝါပေါ့လေလူအားတိုးသွားအဲ့ဒီတိုးလာတဲ့လူတွေထဲမှာစိတ်ဓာတ်အားဒီတိုးပွားလာအောင်မိုင်းပါဝါစေတအင်းအားတွေတိုးလာအောင်ဆက်လက်ပြီးတော့လေ့ကျင့်ဖို့တော့လိုမယ်ဒီတော့ဒီကနေ့အလုံးစုံပြောတာပြောပါမယ်များတို့သဖြင့်ယဟန်တကာယမကြီးများအတွက်ယဟန်တပါးရဲ့ဘဝတန်ဖိုးကြီးမားပုံလေးကိုဘုန်းကြီးတို့နည်းနည်းလေးပြောပြမလို့ပါမင်းလေးနာရှင်မင်းကြီးကရှင်နာကသိမ့်မထေသူမြတ်ကိုမေးတဲ့မေခွန်းအဲ့ဒီမေခွန်းနေတဲ့ကတစ်ခုပေါ့လေထုံထုံပြီးတော့နည်းနည်းဘုန်းကြီးတို့စဉ်းစားရအောင်မေလိနာမင်းဆိုတာကဂရိနိုင်ငံသားဂရိနိုင်ငံကိုရှေ့တုန်းကယောနကတိုင်းလို့ဒီလိုခေါ်ပါတယ်ဘုရားသာသနာရောက်တဲ့အရာယောနကတိုင်းဂရိနိုင်ငံသားမေလိနာရှင်မင်းကြီးဟာရသော်ပြပြင်းပြပန်ဆံပြည့်တဲ့နောက်နှစ်900ဝန်းကျင်မှာသူဝိဖွာအဲ့ဒါသဒ္ဓထသင်္ကာယနာတင်ပြီးပြီဒီဟောမသာသနာကောင်းကောင်းကြီးပြန့်ပွားနေတဲ့အချိန်သူရဲ့ဝိဖွာရမည် Greek နိုင်ငံမှာပလေတိုတို့ Aristotle တို့ရဲ့ philosophy ကျမ်းကြီးတွေကထွန်းကားနေတဲ့အချိန်ဒီဘက်ကအိန္ဒိယကနေပတ္တနကအဘဂမင်းကြီးလွတ်လိုက်တဲ့ဓမ္မရခိတမတေတို့ကပပီတော့ဂရိပသာသနာပြုကြတဲ့အခါအဲဒီဂရိနိုင်ငံကဖီလိုဆိုဖီများနဲ့အိန္ဒိယကနေရောက်သွားတဲ့ဗုဒ္ဓရဲ့အဘိဓမ္မာဒေနကုကိုရှင်းပြီးတော့လေ့လာပြီးတဲ့အခါမှာမေရိနာရှင်မင်းကြီးခေါင်းနဲ့မိခြင်းစမ်းကျင်တဲ့စိတ်တွေသိပ်ပေါင်းပြီးတော့အန္တရာယ်တွေများစွာဖြစ်ပြီးဂရိကန်နေပြီးတော့အဲ့ဒါအရှိဘက်ကိုခြိတက်တယ်အိန္ဒိယပြည်ကြီးတဲ့ရောက်ပန်ချက်နယ်တွေကိုရောက်အဲ့ဒီမှာသာကလဆိုတဲ့မြို့တော်ကြီးတီထောင်ပန်းစင်းပြီးတော့သီနာဆိုင်လို့နေနေတော့မှာအိန္ဒိယပြည်မှာတွေ့တွေ့သမျှသံဃာတော်တွေကိုအနောက်တိုင်းပညာနဲ့အရှိတိုင်းပညာဒီကုရောမှွေပြီးမေခွန်းနေမေတော့ရှိတတ်ပညာတစ်ခုတည်းတတ်တဲ့သံဃာတော်တွေကအနောက်တိုင်းနဲ့ရှိတတ်ပညာနဲ့ဆက်ပြီးတော့မေးတဲ့မေးခွန်းကိုမဖြေတတ်ကြ။အဲဒီမှာသံဃာတော်တွေစိတ်ညစ်ပြီးတော့မေးလေနာကိုရှောင်ပြီးဟိမန္တာပြည်ပြည်ပုံညာအိန္ဒိယပြည်ကြီးမှာသံဃာတော်တွေတိတ်ဆိတ်သွား။နောက်တော့ပန္တလိပုရှင်မြို့တော်အဘဂယုံကျောင်းတိုင်းမှာမောင်လေးပௌဒ္ဒလေးသမတိကြီးတို့တိတောင်ဖန်ဆင်းတဲ့အဘောကယုံကျောင်းတိုင်ကြီးမှာပိဋကသုံးတော်ကိုသင်ကြားတမ်းမြောက်ယဟန္တာဖြစ်သွားတဲ့ရှင်နာဂသိန်းဆိုတဲ့နာဂသေနမတိပါကလမြို့ကိုရောက်တဲ့အခါကျတော့ရှင်နာဂသိန်းကကြီးညာတဲ့မေလိနာရှင်မယင်တန်တရားရှိလို့မေးချင်တာကိုမေးဖို့ငါထံလာနိုင်တယ်ဘာပဲမေးမေးပေးသည်မြငါကုန်ဖြစ်မယ်ရှင်နာသိဉ္ဇညာအဲ့ဒါမေလိနာရှင်မယံမ900နဲ့ရှင်နာကသိဉ္ရှိရာသာကလမြို့ကျောင်းတဲ့ကြီးတဲ့ကိုဝင်လာရှင်နာကသိဉ္ကိုရောကြီးမှာတန်ဃာတော်8000အချာအရာရှိဝဲဘက်က4000ရဘက်က4000အဲ့ဒါ4000စီနှစ်ဖက်ခြံရံပြီးတော့အလဲမှာထိုင်နေတဲ့ရှင်နာကသိန်းကိုဟိုးကျောင်းပေါက်ကဝင်လာတဲ့ကိုကမိလိနာကကြည်ပြီးတော့
ดาชินากะเถนเบยโลดอตุมติบตางาริชิตองนี้เนี่ยไถนี่ได้กูรอระบากูอะไรก็กูรอกูဖြတ်ပြီးတော့ကြည်လိုက်မိတဲ့အချိန်မှာမျိုးလုံးရင်လဲတိုးလဲပါရောချက်သိန်းနေထပ်ပြီးတော့သိကြောက်ပါအေးငါဆုံးမမယ်ကိုရောတော့သူပဲဖြစ်မှာပဲဆိုပြီးတော့အဲ့ဒါနဲ့တော့အချုပ်အနေဆန့်ချင်းကလက်အုပ်ချီမိုးရှိကောလို့တိုင်ပြီး မေကွန်နေစတင်ပြီးတော့မေးတာပါမေးလိုက်တဲ့မေကွန်ပေါင်းအလုံး300နဲ့40ကျော်ကျော်ရှိပါထိုလေးကတခုသောမေကွန်သည်သစ္ဆာဓမ္မပညာတဲ့မေတ္တာကြီးပြောဗာပညာတဲ့သစ္ဆာဓမ္မပညာပြန်ပြောဗာပညာလဲအဲအမြတ်သဘော သစ္စာဆိုတာမြတ်တာဓမ္မကသဘောတရားအမြတ်သဘောတရားကိုမေးတဲ့ပညာဟာသစ္စာဓမ္မအဲ့ဒါရှင်နာဂသိံကမိလိနာကမေးတယ်ဘာသိတံပေတံနာကသေနဘဂဝတာဓမ္မဟိဝသစ္စာသေသောသနိတသမိတ္တိစေဝဓမ္မေအပိသံပရာယေသာ အရှင်သာဂတိဘုရားတဲ့မြတ်စွာဘုရားဒီစကားဟောပါတယ်ဘာဟောလဲဆိုတော့ဓမ္မဟိဝါသစ္စသစ္ဓောဇနိတသမိဟေဝါသစ္စလူလောကကြီးမှာဓမ္မသီသာလည်းအမြတ်သိပါနားလည်အောင်မှာလောကကြီးမှာဘာသီသာလည်းအမြတ် ธรรมะธีตาเลยอเมยเปปริยัติธรรมปฏิปัตติธรรมปฏิเวรธรรมอกลงหมดลูเนี่ยธรรมเบิกะญัตตะเลปุคคละเนี่ยธรรมเบิกะญัตตะเลยัตตนาก็เอ้อปุคคละญัตตะล่ะธรรมะก็ญัตตะล่ะเอ้อทีนี้ตัวโกไรงะเบ้ท่องพี่แล้วชอกทา ญาติสาเบียเอกัญญะต้มมาฮ้อเลยวาติฏฐะปุญนาโกวาติฏฐะปุญนาก็เตยธรรมอเจสสรณะโกบรรมะมะสินสาโกอยุอละอเมยโกหลูမျိုးเนี่ยไล่ပြီးတော့ခွဲတာအဲ့ဒါပုံနာတွေဝါတာမြတ်တာယုတ်တာကိုအเจတ္တမနဲ့ခွဲမလားလူမျိုးနဲ့ခွဲမလား လူမျိုးနဲ့ခွဲတာဟာပုံနာတွေရဲ့ဗြဟ္မဏဝါဒမှာဒါရေကိညာသုတ်တော်အဲ့ဒီဝါသစ္စာကိုမြတ်စွာဘုရားကဆုံးမတဲ့အခါမှာဟေဝါသစ္စာပုဂ္ဂိုလ်ကိုအမြတ်အမြတ်လို့ပြောမနေနဲ့တရားဓမ္မကိုပဋ္ဌာနထဆင်းစားရပါဓမ္မယိဝါသစ္စာသေတောဇနိတသမိန်ဒိဋ္ဌိစေဝဓမ္မေပိသံဗရာယေသ วาติฏฐะเหวาติฏฐะสันนิฏฐะตะมัยโลกะจีมาธัมโมธัมมะติเตติเสวะธัมเมปิตํปราเยสะอิโลกะนังโลกะเปโลกะมาเปภิภิธัมโมหะธัมมะติตาเลเตต้องอัญญะส่งเมดิบวายะนังบวายะเบมาเมสิ้นซาสิ้นซาธัมมะติตาเลอัญญะเป เอราเมสสารพยาก็วาติฏฐะปุญนาโกขอล่ะเอกัญญะทุฏฐังก็ก้าวนึกเฉ่เมลีนะเมนดิไอ้นี่ก้าวนึกเฉ่โกตูโปไรทุ่ยยึดล่ะทีนี้ดิชีปิญญีหาปิริกะโกเจเจญญะเนี่ยตูพัดถ่าพัดถ่าไปนึกแท้มาแล้วเป็นตูส่องถ่าดิสกาเรโกตูส่องถ่าล่ะ ธรรมโอวาทิตาติฏฐโสนิทาตะไมติฏฐิเสวะธรรมเมวิธัมมรายสะตังกาโรติตองส่องแหน่งพวกมะเลยได้สาฤทธิ์ตูส่องทาရှင်พญานาคเถยญาติสาวพญาก็วาทิตะโหโหรงก็ပြောเด้ธรรมะทีตาเลยอเมยเป็นโลดิโลပြောบาดปกโกก็อเมยโลไม่ပြောบุเด้เอ้อล่ะตะคุ သူထုတ်လာတဲ့အကိုကနောက်တခါသူထုတ်မျိုးပြန်တဲ့အကိုကတခုရှင်ဘုရားနာကတဲ့
Now the Lia Jada Nesamiaga, the new Hovian. Mema Ho the little solo seed. That got then Gabilo, new man in it, don't got. Bangara Shimedo, Am Nesamia, Hora, Mooni, Bogdan, Sura, Shire. Era go Puga, Tono Biro, Dubiomian. Muni lo mare miaso via, hodi di via. Bahole, anagami bise bekale gihi hodi. Tina dende hu babesi dadabi, damani rada. Abhi wa dana dini kadava neva. Toko satate simi nibe. Anagam bogu. Aini du lupshite anagam bogo di. Digani shimjude shindamani ngagali. Kuma yahamjide yaham ngagali go. Shindhi yahamdi kaligo. Anagam bogo jika shikhuyame. Naga bhamale munita. Kuneka wadidha dhauta bahaole. Abogo Ramanyabu de Yada, Miade, Dilu Horo. This is a guy Nayaha contradictory, Sanjimba. The Yaga, Miade, Sulu, Shiri, Anagangu, Dagaji, Dagamaji, Diga, Uduzin, Goyen Lady, Uzin Lady, Balo Shikwa. Bogo Ramiade, Soyeno, Leve Tavaro, Shayahango. Padavan, Nagaraga, Anaga, Yahanda, Nagaragamaga, Shiko, Dachi Nade. Kura Deyavi Dali, Amyalu, Lebiodi, Uroro, Digani, Shimbure, Shinamane, Digani, Wode, Ubazin, Abdikali, Bhadayama Mashidu, Bhadayama Mashidu, Dikoying Lady, Uzin Lady, Hu Anaga, Nagajiga, Shikua, Mesura. Daya Amyalu Yore Zagagu Tau Chenjian Daha Sanche Nebhya Anagan Surat Daya Ani Abhya Bhabhya Nebhi Le Mye Nebhi Gubai Shien Wai Gubai Yahan Wai Bhadya Mamishu Era Benelu Shikhuwa Male Era Zagannaya Daya Ridhani Amya Besure Wadidha Dodango Lekhanyame Suroshishya Muni Dogo Pebhya Anaga Yahanda Bogu, Anaga Dagada Gama Dega, Budu Zeshe Hanshi Koyame, Eridu Bogu, Amya Tare Soloshi, and Ever, who wanted to talk as a party go Pibia. Eri Naku Shemaya, Ni Biba Pia, the Dula Mira, or down Bogu Muloe. Oil of Redadi Nale Lagbare, Daga Nyana, Wodana Katabe. Abinya dubwa zire katamyo gu. Abinya ne nama abhiya. Abinya nere bogo dilo deyamyo nalumya. Dilo. Melina minyi dilo meira shenagatega. Gara minyi. Vadita dho bhaya hora le mane dhale dhu mabena. Muni dho hora le mane dhale mabena. Muni dho ayaga mabhe. Anaga dhakara kamaka udu se shenyahango shikho. Vadita doga, Bogo ga, Mamia bu, Vaga mia, Teya ga, Miad. Tagana gura, Sanchi, mi erago, Kura perelo, Nimale. Aya ubada godi ga binyon, Dawa no bado do daya, Nibahi dabo. Tagana de lai bongaro. Aya ubada godi ga binyon, Asona pet, 20 de di biatanadi. Now one no bad dog shimpia, tansa yaw lavi pia. Bob Bino, Eddie is on the bed to an idiot, Uba dog, Kodika, Yavanago. Taya neba, he tambo, a shimpia, Chishino, Mulaba, a shimpia. Hello, a son of bed to the Ubudo Kodiga, being a Shimpiansi, Yabavi, the Yadanago, Shimpia. She sent a Muba. Sora Shenagadi Gorajiga,
the Garo Mini Bande, Nakuzalo, Nasobia, Hor. Anagan Dibi, the Gajidi, the Gabajidi, Masune, Tamina, Emani. Antayama, Mayan, the Shindi, Yahan the Glee, Diganezo, Shindamadi, the Glee, Yahan the Glee, Adanaroma, Shinjiza, Yahan Jiza. ဘုရားသာသနာတော်မှာပฏิပါအသာထပရိယတောင်းသင်္ဃာစလေးပဲရှိသေးတယ်အဲ့ဒီကုရုံလေးတွေကိုအနာဂံတကားကြီးတွေမှာကြီးတွေကရှ िख ုရမယ်ဆိုတဲ့စကားကိုငါထောက်ခံတယ်တဲ့ဟာကြောင့်ရှ िख ုသင်းတယ်ဆိုတာကိုအထောက်ထားတဲ့ငါခံနိုင်လုံလုံပြောစမ်းမရသေးတယ်ကတော့မင်းကြီးဆိုတော့ရှင်နာဂတိကအချက်ပေါင်း 20ရှိသေးလို့ပြောတယ်ချက်ပေါင်း80အနာဂံတည်ပြီးတော့သကရာဂံတည်ပြီးတော့ပုထုဇဉ်အဲသောတာပန်သကရာဂံအနာဂံတည်ပြီးတော့အိနေသူဒကာဒကမကပုထုဇဉ်မြတ်တာရှိသေးတဲ့ရှင်ယဟန်ကိုရှ िख ုရှ िख ုဆိုတာအချက်ပေါင်း အချက်အလက်ပေါင်း80ရှိတယ်အဲ့ဒါနဲ့ရှိခွာတာဆိုတော့မေလိနာရှင်ဘင်းကငေးပြီးတော့ပါစဟပါတယ်ဟာပုထုဇဉ်ယဟန်ကလည်းပဲပုထုဇဉ်သာမဏေကလည်းပဲတရားဓမ္မအနေအဖြစ်အနာဂံထက်မြတ်မြတ်မြတ်နေသေးသလားသူတို့တွေးတယ် အဲ့ဒီအတွင်းလေးကိုတခါတည်းလိုက်ပြီးတော့ရှင်းပေးလိုက်တာအချက်ပေါင်းဘယ်လောက်နဲ့ရှင်းမှာဝေဒတိခပနိမေမာရာသသမဏတသမဏကာရဏတွေးစလင်္ကာနိမဟာရာဇသမုတ္တိနအုံမင်းမြတ်သမဏတသမဏကာရကံယဟံဂုံကြီးကိုပြုတ်တတ်ကုန်သော သမဏသမဏကာရဏယဟံတော်များရဲ့ယဟံဘဝရဲ့ဂုံကိုပြတ်တတ်ကုန်သောဤနှစ်ဆယ်တို့သည်ဟွန်တိဖြစ်ကြလေကောင်း၏ဒွေးစလင်္ကာနီအသွင်အပြင်ကလည်းတမျိုးတို့ရှိကြလေကောင်း၏သမဏဘာဝကာရဏယဟံရဲ့ဂုံကိုဖော်ပြတဲ့အချက်အလက်ပေါင်းအနည်းဆုံးဘယ်လောက်ရှိလဲ 20အသွင်အပြင်ကလည်းပဲနှစ်ပါးရှိတယ်တဲ့ဒီလိုပြောပါတယ်အဲ့ဒီအချက်20ကိုကြည့်ပြီးတော့တရားသည်ဘုမဟုတ်ဓကမသည်အနာဂံဖြစ်လင့်ကစားကိုမှဒီအရေးချက် 20ပဲဟိုပုတုဇဉ်ကိုရင်လေးကအနာဂတကကြီးထက်သားနေတဲ့အရေးချင်းကဘလောက်20တောင်းရှိအဲ20ကြီးရှိခုနောက်အသွင်အပြင်ကလည်းနှစ်ပါးတယ်အသွင်ပြင်ဘယ်နှစ်ပါးလဲသမဏတသမဏကာရဏဓမ္မဝေဒတိတွေးဆလင်္ကာနိခေါင်းရင်ချင်း20ရှိတယ်အသွင်ပြင်နှမျိုးရှိ ဒီတော့ဘုန်းကြီးချင်း20တွေကဘုန်းကြီးတို့ဒီကနေ့စည်းစာဆိုတော့20လုံးမပြောဘူး20ဆိုရင်နိုင်20လောက်ပြောချင်ပြောရပါဘုန်းတော်ခုလာကိုဘုန်းကြီးကချုံးပြီးတော့လာခတ်တော့တော့ပြောရမယ်နောက်တရားတစ်ပွဲကရှင်းသေးတယ်ရှင်းဥစ္စာမှတ်တမ်းစရာကအသွင်းနှစ်ပါးပါတယ်လဲအသွင်းနှစ်ပါး ကာသဝဒါရဏံပန္ဓုဘာဝောကာသဝဒါရဏံဖန်ဤစွန်းတဲ့အဝတ်ပေါ်ဝတ်ယုံစင်မြဲ၍ထားခြင်းပန္ဓုဘာဝအောက်ခေါင်းကိုပြောင်းအောင်တုံးနေအောင်ရည်မှုံး၍ထားခြင်းပရိသတ်ရဲ့နှစ်ခုနော်ကာသဝဒါရဏံပန္ဓုဘာဝော ကာသဝဒါရဏဖန်နေတဲ့အရေးတွေဆိုထားတဲ့အဝတ်
ไปอกางนี้เว้อเนซงงาไผ่ไปไอ้งาไผ่ไปมีတော့งาซะสัตว์ပြီးတော့ပြန်ချုပ်အကောင်းသားပေကြီးကိုงาไผ่ไปงาซะสัตว์ပြန်ချုပ်ပြီးတော့มาไปเนรุညောင်รุပြင်းกระรุรุไอ้นี่လို့အခောက်ดีကိုโจပြီးတော့ซိုးတော့ဒီအကြီးကဖန်သွုံးလို့ไอ้นี่အခောက်ကအကြီးတွေကဘယ်လိုနေလဲဖန်သွုံးအရာ ไอ้พันนี่เนี่ยอยีนี่ซูด่าราหมดโลขอร่อพันยีซูดอบ่ซูแหละซีอยู่ที่ตะลงเนาะประสัดแท้ๆพี่ว้าจิบ่ะพี่แล้วถ้วยไปละไอ้นี่ชาย้อนนักขันนี่ย้อนตะพงนี่ย้อนบ่รู้ผิดโทรโทรติติผู้ๆติติผิดไม่จำนึกพูล่ะเชี่ยวเปล่าอย่างอธิอตวยหาจั่นดั้นแหละเด้ฟันดออย่าล่ะเนาะ เออพระอินทร์สู้ฤอวกะก็อธิอตุไม่รู้นี่แหละจั่นเอลออวมโยก็วุฒาราขวะเดปุตุษินเบิ่มแม้ไม่อนาคามีก็ไม่ได้พูดเนี่ยพระอินทร์สู้ต่ออวกก็วุฒิเอ้ยอวกวุฒานี้บ่รู้ได้เลยเลยสรอกข้องก็ยึดได้มุสัยจินสัยนกขันธ์มวยชื่อยึดได้ โดยรวมแล้วมาดีกองมวยนี่นักขันมวยนี่ก็ตะตะตะไปแล้วอหละเปญญาอหละเปญญาไปได้ดีกองมวยนักขันมวยนี่ก็ยิ้มไปไล่กระเด้งก็ออกค้องก็บ่มาลุบดอกฮู้แหละตันซะไม่เส้นดอกอินเดียနိုင်ငံมานักขันมวยบ่เส้นมวยสู่อ่ะไอ้ยี้จี้ล่ะตรุอ่ะฐานะไปแล้วฐานะอหละเปญน่ะดิเบ็ดตาดีมวยขึ้นไม่ซ้าลูกดาแม้บูรอดิตลอดชิชิท้าแหละเนาะ ဘုရားတွေကြတော့အဲ့ဒါထားတယ်။ဒါရှိမှသူတို့ကတခုကြည့်တဲ့ထင်တော့။ဒါဆိုရသာသနာတော့ကအဲ့ဒီဥစ္စာကဘာလို့ရမလဲ။ဖြတ်ကိုပြ။အဲ့ဒါဒီနှခမ်းမွေးမုတ်ဆေမွေးအရှိကြီးတားတဲ့အကျင့်ကသာသနာကမလိုလန်းအပ်တဲ့အကျင့်ဆိုတာကိုသဘောပေါက်ရမယ်နော်။ရှင်ဝတ်တယ်ဆိုတာနဲ့ဘာလို့ရလဲ။သံပင်ဖြတ်။ဖြတ်မဟုတ်ဘူးရိတ်။မုတ်ဆေမွေးရိတ်။နှခမ်းမွေးရိတ်။ဒီလိုမဟုတ်လား။သာသ
အလာတချို့လူတွေပြောတယ်ဒီမဟုတ်သေးမွေးတွေအမွေးပေါင်းများစွာရှိတယ်လေနတ်သမီးတွေတန်းပေါင်းများစွာဒီမှာခိုးအောင်နေတယ်အမေသူကဒီလိုလာပြီတော့အဲ့တော့အမွေးရှိတဲ့လူတွေပြောတာဘာအဲ့ဒါသာသနာကတော့အုံဖြတ်ကိတ္တမတ္တံအောဟာရေတဝါကိတ္တမတ္တံသံသင်နဲ့မုတ်စေကိုအောဟာရေတဝါရိပ္ပံရှင်းလင်းပြီးတော့မှ ကံသာယာနိဖန်ရေဆုံးကောင်းသောဝတ္တနိအဝတ္တောကောအစ္ဆာဒိတဝဝုယုံသုံးဆောင်၍တဲ့အသွင်ပြောင်းတာဟောကောင်းသံမေမုတ်စိတ်ခြင်းဆွဲကိုရိတ်ခြင်းဖန်ရေဆုံးသောတိခေါဆူသောငါးဆတ်ဆက်၍ချုပ်ထားသောအဝတ်ကိုဝတ်ခြင်းအဲ့ဒါကဘာလို့တာလဲအသွင်နှစ်ပါးပြောင်းတာပြောဘာလို့တာ အဲ့ဒီအသွင်နှစ်ပါးပြောင်းပြီးကြတဲ့ကအဲ့ဒီပုဂ္ဂိုလ်ကိုကြည့်လိုက်။ဘာသီလမှာမစောက်တည်နဲ့အောင်။သိမ်သွင်းပြီးတော့ကမ္မဝါမဖတ်သေးနဲ့အောင်။အဲ့လိုအသွင်ပြောင်းပြီးကြတဲ့ကဘယ်တန်းလဲ။ဒါတရားကောင်းတဲ့လူကသူ့ကိုရှစ်ခိုးခြင်းစိတ်ပေါက်နေပြီ။ဟုတ်ဘူးလား။ဒါလေးအသွင်လေးကဘာလဲလို့ဆိုတော့ပူဇနီးယဝတ္ထုတဲ့ပြောပါလေ။ အေညာဧဝံဤအယံသတိပူဇနီယဝတ္ထုလင်္ကံအဲ့ဒီအပင်ပြေနှစ်ပါးဟာလူအပင်ပြေနဲ့တခြားစီပဲလူအပင်ပြေကတော့ဒီကောင်းဘောကအမွေးကိုအမျိုးမျိုးပြင်ပြီးတော့တန်ဆာဆင်းနေတာမို့လို့ပူဇော်စရာအရေးချင်းမရှိဘူးတဲ့ကောင်းဘောမှာအမွေးထားတဲ့သူတွေကိုပြိတ္တရေပူဇော်စရာ အရေးချင်းမရှိဘူးတဲ့ဗျ။ဒါကမေမုတ်စေမွေးထားတဲ့လူတွေလည်းပဲပူဇနီးယဝတ္ထုမဟုတ်ဘူးတဲ့။သာသနာနိပရိသတ်ယမှတ်သားထားဒါပညာဉာဏ်ရင့်ကျက်စေဖို့အချက်များဖြစ်ပါလေ။အဲ့ဒါကြီးရှင်မှပူဇော်တိုက်တယ်ဆိုရင်တော့
အဲ့ဒီပုဂ္ဂိုလ်ဟာသာသနာတော်ရဲ့အပြင်ဘက်ကပုဂ္ဂိုလ်ပဲ။ဒါကြောင့်တိကအုတ်ခေါဆံပင်မုတ်ဆိတ်ကျင်စေကိုရှင်းလင်းခြင်းနဲ့နှစ်ကဖန်ရှင်သောသောပင်ကန်းကိုဆင်မြန်းခြင်းအဲ့ဒီအသွင်နှစ်ပါးပြောင်းပြီးကြဲကူကဘာဖြစ်ထိုက်ပြီလဲပူဇော်တိုင်းနေပြီတဲ့ဒီလိုပြောသွားတာ။ဘာလို့ထိုက်ပြီလဲ။ပုဇဏိယဝတ္ထုလိန်ကံလေငန်ရှင်တို့ယဟန်တို့ရဲ့အသွေးပြင်းနှမျိုးဟာပူဇဏိယဝတ္ထုပူဇော်တတ်တဲ့အသွေးပြင်းဖြစ်နေပါပြီ။ဘာဖြစ်နေပြီတဲ့လဲ။ပူဇော်တတ်တဲ့အသွေးပြင်းဖြစ်နေပြီ။သတ္တမတို့ကြောင့်ဒီအိနေသူလူဖြစ်တဲ့ပုဂ္ဂိုလ်ဟာအနာဂါမိအနာဂံပုဂ္ဂိုလ်ကြီးသည်စေပြီးဟောဒီအကယ်၍ဖြစ်စေကားမူအနာဂါမိအနာဂံပုဂ္ဂိုလ်ကြီးသည်စေပြီးဟောဒီအကယ်၍ဖြစ်စေကားမူသောတောအနာဂံတိသံပြီးတဲ့ပုဂ္ဂိုလ်သည်တိဏ္ဍောအနာဂံတိပြီးတဲ့ပုဂ္ဂိုလ်သည်တတဟုပပ္ပစီတတဒီကနေ့မှရှင်ပြုလိုက်တဲ့ယဟန်ခံလိုက်တဲ့ရှင်သိယဟန်သိကလေးအားအဘိဝရဏတိနိလည်းဟုတ်ချင်မရှိခုခြင်းဆရှိသည်တော့ကောကတ္တပဏိဝါမௌချာကိမ့်သည်ပြုတိုင်းဘာပဲကောင်းသတ္တိဘာကြည့်ပြီးတော့ရှိခိုးရမလဲဩခေါင်းရိတ်ခြင်းသင်္ကန်းဝတ်ခြင်းဆိုတဲ့အသွင်နှစ်ပါးကိုကြည့်ပြီးတော့ဘာလို့ကြလဲရှိခိုးကြအသွင်ကိုပြောနေတာတော့သီလတွေဘာတွေမပြောသေးဘူးဟုတ်လားအဲ့တော့အိမ်နေတဲ့ဒကာကြီးတွေကအနာဂံအပစိုးနဲ့ဒကာမကြီးတွေအနာဂံဆိုလဲဓမိန်နဲ့ခေါင်းကစပင်းနဲ့မရိပ်ပဲနေခြင်းနေကြမှာပဲသာသနာတော်ရဲ့သမိုင်းမှာပြန်ပြီးတော့ကြည်ကြည်လေးဝိသခသတိဆိုတာဟာဓမ္မဒိဏဆိုတဲ့ယဟန္တာမကြီးကသူ့ဇနီးဟောင်းသူ့ဘရှိခိုးရတယ်အဲ့ဒါမျိုးတွေရှိတယ်အဲ့ဒါနံပါတ်1အချက်ကအသွင်ကိုကပူဇော်တိုင်းလို့ရှိခိုးကြတဲ့ရှင်သာမဏေငယ်တို့ယဟန်ငယ်တို့ဘာတရားမှရှိရှိမရှိကြည့်ဒီအသွင်လေးနှစ်ချက်ဆောင်ထားတာနဲ့ကိုရှိခိုးပူဇော်ခြင်းကိုခံတိုက်သွားပြီတဲ့ဒါမင်းလိနမင်းကြီးကိုရှင်သာကသိန်းဖြေးတာအဲ့ဒါမကြိုက်ဘူးဆိုရင်တော့ရှင်သာကသိန်းကိုပြန်စောရကတဲ့ယုံမရှိပါဘူးနောက်တစ်ချက်ပြောမှာကအဲ့ဒီလိုအသွင်ပြောင်းပြီးတဲ့ပုဂ္ဂိုလ်ဟာလေမဖြစ်ပြီလဲဆိုတော့နောက်နံပါတ်1ဩပါကတောသောသမဏလိန်ကံဗုဒ္ဓဒိဗ္ဗယေထိတောနံပါတ်1အချက်ကဩပါကတောသောသမဏလိန်ကံဗုဒ္ဓဒိဗ္ဗယေထိတောရှင်နာကသိစကားတတ်တာကလည်းအံ့ဩစရာတက်ကောင်းတာသောတောအသွင်ပြောင်းပြီးတဲ့ရှင်ယဟန်သည်ဝိပဿနာဘာမှမကျင့်ရသေးဘူးနော်သောတာပန်သက္ကရာကအနာဂံဖြစ်ဖို့အဝေးကြီးရှိသေးတယ်ဘလောက်ပဲရှိသေးလဲအသွင်ပဲပြောင်းလို့ရှင်ယဟန်ဖြည့်ုံလေးရှိသေးတယ်အဲ့ဒီပုဂ္ဂိုလ်ဟာတမဏလိင်္ဂံတမဏလိင်္ဂံယဟန်သွင်းသောဥပကတောရောက်ပြီးသောသောတ္ထပုဂ္ဂိုလ်သည်ဗုဒ္ဓံဓိပ္ပာယေဗုဒ္ဓံဓိပ္ပာယေဘုရားရဲ့အလိုတော်၌ထီတော်ဒီသွားပြီဒီစကားကဆန်းတယ်ဘယ်မှဒီလိုပြောတာမရှိဘူးရှင်းတာကတိမ်ပဲပြောတယ်ဩပါကတောသောသမဏလိင်္ဂံဗုဒ္ဓဓိပ္ပာယေထိတောအသွင်ပြောင်းပြီတဲ့ရှင်ယဟန်တွေဟာဘယ်မှာရပ်တည်နေပြီလဲဆိုရင်ဗုဒ္ဓဓိပ္ပာယဒီစလုံးမှတ်သွားပါတယ်လေဗုဒ္ဓဓိပ္ပာယပြန်ပြောဘုရားဤအလိုချဘယ်လိုလဲသူအသွင်ပြင်းဟာဘုရားအလိုကြတဲ့အသွင်ပြင်းမှာသူရည်တည်နေပြီတဲ့
Buddha Dipa Yi Thito Bhyaya Aluroja Adwanya Madhu Dinira Kaunle Jepira Phanyi Sore Uvakale Vobhi Di Adwanya Saundhara Madhu Aluroja Kaunle Jepira Shokcho Bhubhune Lurika Bhyaya Aluroja La Macha Ula ถ้าสรุปอย่างกูหลายๆหลูดิพระอโลจอ่องนี้จริงๆแล้วส่วนอย่างกูบ่รู้อย่างก้าวมาแล้วอกลงเยิ้ไล่ยอมชื่อล่ะเว้ยเออพระอโลจไม่จักสู่ราหาตะชั้นนี้เมียจิชื่อไปเป็นดีเนี่ยมาเปล่าตัวราหาถ้าเว้ยอตวินไม่เปล่าไหนเนี่ยหลูดิหาบ่แล้วพระอโลไม่จักอตวินเปล่าเนี่ยปกติพระอโลจมาตีเด้ อาตกาจีอนาคังปะโซเนี่ยวะจองเนี่ยตะกมะจีอนาคังตะเป็นเนี่ยทําไมจองๆช้าๆเนี่ยพระอโลจมาตุตีเยล่ะวะยังเลอุเซงเลก็ก้าวเยเป็นงาวอทาတော့เบอโลมาตีแหละพระอโลจมาตีนี่ได้ปู่โกก็พระอโลจมามาตีနိုင်เนี่ยปู่โกก็บ่รู้ว่าชื่อโคไล่บ่เนี่ยดิรู้ပြောตัวล่ะ ឧបកតោតតមណលេងកបុដ្ឋាធិបាយិទ្ធិតោតន្ធោបុរុសិញ្ញាតាရှိတဲ့ရှင်ယဟန်သည်တမဏလေင္ရှင်ယဟန်တို့ရဲ့အသွင်မြင်သောឧបကတောရောက်ပြီးတဲ့အတွက်ကြောင့်ဘုဒ္ဓဓိပာယိဘုရားရဲ့အလိုတော်ကြအသွင်မြင်မျိုးမှာတည်တော်တည်ခဲ့လေပြီတသမာတော်ကြောင့်ခိဟိအနာဂါမိအိနေသူလူအနာဂံပြည့်တဲ့ပုဂ္ဂိုလ်သည် ထတဟုပပစီတတယခုမှရှင်ပြုတဲ့ရှင်ကယဟန်ငယ်ကလေးတော့အဘိဝရဏဒီနေလဲအုတ်ကြီးမောရှိခူးခြင်းစသည်တော့ကတ္တဗာနေဝမောကြံကိမ့်သည်ပြုတတ်ဤပါပဲကောင်းသည်နှစ်ချက်ရပြီနောက်တကဏ္ဍမှာတော့ ခိနသဝေဟိသောသမေညဥပကတောနတ္တိမေသောသမယောတိအရတိမဟာရသာသမုတ္တိနာအောမေမြခိနသဝေဟိသောသမေညဥပကတောသောတ္တပုတ္တဇေမြသာရှိသေးတော့ရှင်ယဟန်သည်ခိနသဝေဟိယဟန်တံပုဂ္ဂိုလ်ကြီးတွင်နဲ့မာမေညံတူညီတဲ့အဖြစ်သောဥပကတောရောက်နေပြီ ญาณတော်ဥဒုဇေမြတ်သာရှိသေးဆိုတော့ရှင်ယဟန်တွေကယဟန္တာကြီးတွေနဲ့အသွင်တူတဲ့အဖြစ်ကိုရောင်းနေပြီတဲ့နားလည်တယ်နော်အနာဂတကကြီးတွေကမကြီးတွေကပစိုးတဲ့သမိုင်းနဲ့ဆိုတော့အရိယာဆိုပေမဲ့ယဟန္တာကြီးတွေနဲ့အသွင်တူရဲ့လားအသွင်တူမတူဒီနှစ်ခုရှင်းကြည့်ပြီးတော့ ငါအရိယာဟဲ့ဆိုပြီးတော့အနာဂံတီးပြီးတဲ့ဒကာကြီးတွေကမှကြီးတွေကအာအသွင်ဘာဖြစ်လဲယန္တာကြီးများနဲ့အသွင်တူနေပြီဖြစ်တဲ့ပုထုဇဉ်ဦးစင်းငယ်ကိုရင်ငယ်လေးတွေကိုဘာလို့ရလဲယန္တာကြီးတွေနဲ့အသွင်တူနေတာနဲ့ကိုပဲအဲ့ဒါဟာဂုံတမျိုးပဲရှိခိုးပြီတော့တဲ့ကိုမှာတော့အနာဂံဆိုပြီးတော့ပစိုးကြီးနဲ့တမိန်ကြီးနဲ့ ဘုမကားတော့ဦးစင်းလေးတွေကိုရင်လေးတွေကပုထုဇဉ်ဆိုပြီးတော့ဘာဖြစ်လဲယဟန္တာကြီးတွေနဲ့တပုံနဲ့ပဲယဟန္တာကြီးလည်းဒီလိုပဲကောင်းကြီးဒီလိုပဲသင်္ကန်းဝတ်တာလဲလန်းကြောင်းကစားနေတဲ့ကိုရင်လေးလည်းဒီလိုကောင်းကြီးပြီးတော့ဒီသင်္ကန်းဝတ်တာသူတို့ပဲမဟုတ်လားအဲ့ဒီလိုအသွင်တူနေတဲ့အဖြစ်မျိုးကိုကဘာဖြစ်ထိုင်ရှေခိုးတိုက်တာတဲ့ဒါနမတော့ဘယ်လိုလာလဲအဲ့တော့တန်းစီသံဃာတွေထို
ဒီမှာကလည်းတန်းပြီးတော့ပုဒုရှင်ဦးစင်းနေကိုရောပြီးတော့ထိုင်လို့မရဘူးလားအနာဂံတရားကြီးကမစိုးနဲ့အင်းကြီးကြီးနဲ့ရှင်သာရိပုတ္တဝင်ထိုင်တယ်ဆိုလို့မဖြစ်ဘူးနော်အဲ့ဒါကြောင့်အသွင်တူတဲ့အကြီးဟိုအကျိုးကျေးဇူးဟာယဟန္တာကြီးတွေနဲ့တန်းတူနေရယူလို့လေရတယ်ယဟန္တာကြီးများနဲ့တန်းတူဆွန့်ဖို့တဲ့မှာလဲဝင်စားလို့လေရ ဒါနာကြီးတဲ့အတူတူသိနေဝင်ပြီးတော့ဘာလို့နိုင်လဲကံဆောင်လို့လဲရတယ်အဲ့ဒါကြောင့်အနာဂံတရားကမဟာပုဒုဇဉ်ရှင်ဟံဘာလို့ရရှစ်ခိုးလိုက်ကြရှင်နာကသိင်္ဂပြောနေတာမိလိဒာရှင်မြင်းကြီးကသိကသတိပရိဒါကြီးဖြည်းဖြည်းရှင်းရှင်းသွားတယ်ဘုပ္ပနေချက်ရ၃ချက်
နောင်တကအေကပရိသံဝဥပကတောနာဟတန္တနာဥပကတောတိအရတိဘောဓဘုဒ္ဓဇေမြတ်သောပြည့်နေတဲ့ရှင်ယဟန်သည်အေကပရိသံမြတ်သောပရိသတ်ထေကိုဥပကတောဝင်ရောက်ဖွင့်ရှိတယ်။ ဥပဇင်ကလေးတွေကိလေသာအပြည့်နဲ့ပုထုဇဉ်မဲ့ဟိုမှာယဟန္တာကိုရိုလ်ကြီးတွေအစည်းအဝေးလုပ်နေတယ်တဲ့ယဟန္တာကိုရိုလ်ကြီးတွေတိတ်တက်နေတဲ့ဆိုရင်အဲ့ဒီယဟန္တာကိုရိုလ်ကြီးများစည်းဝေးနေတဲ့အစည်းအဝေးတွေကိုယဟန္တာမှန်ရင်ဒီပုထုဇဉ်ယဟန္တာပရိသတ်ရဲ့တက်ရောက်ပါဝင်ခွင့်မရှိဘူးလား မွန်မြတ်သောပရိသတ်တို့ရဲ့အစည်းအဝေးတွေကိုပုထုဇဉ်ယဟန်များကဝင်ခွင့်ရှိတယ်။အဲ့လိုမွန်မြတ်သောအရိယာကြီးတန်ဃာတို့များရဲ့အစည်းအဝေးတွေကိုအရိယာတကာတကာမကဝင်ခွင့်ရှိသလား။ဝင်ရောက်ခွင့်ရှိပြီးတဲ့ပုဂ္ဂိုလ်ကဝင်ရောက်ခွင့်မရှိတဲ့ပုဂ္ဂိုလ်ကဘာလုပ်လိုက်လဲ။ချက်ခိုးလိုက်ပဲ။ချက်ခိုးစရာချက်တယ်နော်။ ပဲနဲ့ချက်ရပြီလဲလဘတိသောပတိမောကုတ်ဒေသံသောတုံနာဟတံလဘမိသောတုံဒီအရတိနဗိနေနာကွယ်နေသိင်းထဲမှာသံဃာတော်တွေမလုပ်တဲ့ခေါ်လဲဥပုပ်ပြုတယ်မပြောလဲဥပုပ်ပြုဆိုတာကမြတ်စွာဘုရားပြညတ်တော်မူထားတဲ့ ဧကဘုံနေရ29အကျဉ်းချုပ်တွေကိုရွတ်ဖာနေတာကိုဝိုင်းပြီးတော့နာကြားကြတာဟုတ်လားအဲ့ဒါကိုပါတိမောက်ကြားတယ်လို့ခေါ်တယ်အဲဒီလိုဘုရားရဲ့ဝိနည်းတေသနာတော်တွေကိုနတ်ပြည်လမ်းွယ်သိနေမှာရွတ်ဖာနာကြားတယ်ပါတိမောက်ပြတယ်ပွဲမှာဘုဒ္ဓဇင်ဦးဇင်လေးတွေတက်ခွင့်ရတယ်ဗျာ အနာဂံတကကြီးတွေတက်ခွင့်ရလားအဲဒါဆိုလို့ရှိရင်ဒေါလာပြန်ပြီးချက်ကိုစရာအရေးချင်းတပါးနဗီလမ်းပဲပါတိမောက်ပြမွဲမှာတရားခွင့်ရသောပုထုဇဉ်ရှင်ယဟန်ကိုအဲဒီပါတိမောက်ပွဲဝင်ခွင့်မရတဲ့အနာဂံတကကမကဘာလို့ကြလဲရှစ်ခိုးကြတကရောင်မင်းကြီးဓာရီဓာရီကြောင့် အနာဂံတိဘိမဲ့လည်းပဲတရားဓမ္မသည်ပုထုဇဉ်ယဟန်ရှိခိုးဆိုတာဒီချက်တည်းဒီချက်တည်းကြောင့်သာသနာတော်ကသတ်မှတ်ပေးတာလို့ပြောပြတယ်နော်အားလုံးဘယ်လောက်ရပြီလဲအေးငါကိုရှိပြီနမချက်အပမနေသုသောသိခပတေသူသမတ္တကာရီနာဟတိသောဓမ္မိတိအရတိဥပါသကော ဤအနာဂမိတနဟုပပစီတံသမနေရံဘိဝရဏာဒီနိကတ္တပါနေဝအပမနေသူသောသိက္ခပရိသူသမတ္တကာရီအပမနေသူမယိမတွနိုင်သောမယိမတွနိုင်အောင်များပြဆွာကုန်သောသိက္ခပရိသူသိက္ခဘုဒ္ဓတိသောတ္တပုထုဇဉ်ရှင်ယဟန်တွေက သမတ္တကာရီမိမိအသိနဲ့ဓာတ်တို့ကျင့်သုံးနိုင်ခွင့်ရှိသည်ဟောဒီဖြစ်ပါပဲ။သိနေမဲ့ကမ္မဝါဖတ်လိုက်တဲ့ဒီကနေ့မှလည်းယဟန်သစ်တပါအာနောက်ဆုံးစလုံးလေးကဘာလဲလို့ဆိုတော့သတ္တမတုံနိအေဝအမေတံဒါရယာမိရှင်ပြုတော့လည်းပဲ သင်္ကန္တရဏံကိစ္ဆာမိပဲချက်သမဏေရဲ့အပြည့်အစုံကအဲ့ဒီတတ္တိယမိအက္ခရာယဟန်တို့ရဲ့ဥပသမ္ပဒကံပြည့်စုံကလည်းပဲထိုမိအက္ခရာပဲသတ္တမတုံနေယဝမေတံဒါရယာမိလို့အဲ့ဒီမိအက္ခရာအဆုံးသို့လေရောက်ကြောတဲ့ထိုယဟန်သိခလေးရဲ့တန်တာမှာ သိက္ခာဘုတ်တွေပရိသတ်ရေ295ခါအလိုလိုရောက်တာပဲအလိုလိုရောက်တာဒကာကြီးတွေအိမ်မှာဆောက်တည်တော့ပါဏာတိပါတံဝရမဏိသိက္ခာပရံသမာတိယာမိတစ်ခုစီတစ်ခုစီဘာလို့ယူရလဲ
သမာဓိယာမိသမာဓိယာမိသမာဓိယာမိလုံမသီလကိုရတယ်နော်သမာဓိယာမိက၄ခုလောက်နဲ့ရနေရင်သိက္ခာပုတ်၄ပါးပဲရ၆ခုလောက်နဲ့ရနေရင်သိက္ခာပုတ်၆ပါးပဲရမယ်ဆိုမို့လားအများဆုံးဘယ်လောက်ရလဲ၈ပါးကုန်ပြီဒါပဲမိုင်းကုန်ပဲဒါ maximum ဆိုလို့ရှိအိမ်နေတဲ့ဒကာဒကမစောင့်တည်တဲ့သီလဘယ်လောက်၈ပါးကုန်ရောဟာဘုန်းကြီးတွေစောင့်တည်တဲ့128ပါးသောသိက္ခာပုတ်တွေကိုအိမ်ကနေသမာဓိယာမိလို့လို့ရတာအဲ့ဒါကွာပါပြီညာတော်တွေကဘာသမာဓိယာမိမှမလုပ်လို့ရဘဲနဲ့ကမဝညာရွတ်ဖတ်လို့သင်ထဲမှာဒါသမာတုံနိဧဝမေတံဒါရယမိလဲဆိုရောသိက္ခာပုတ်တွေအလိုလိုဘာဖြစ်လဲရလာအဲ့ဒါကြောင့်မို့လို့အိမ်မှနေသောလူတို့ကအနာဂံပဲဖြစ်ဖြစ်သောတာပန်တဂရဂံပဲဖြစ်ဖြစ်သီလဘလောက်ပဲစောင့်တည်နိုင်ခွင့်ရှိသလဲ၈ပါးဟုတ်လားဒါပါပဲယဟန်တို့စောင့်တည်တဲ့အဓိသီလလို့ဆိုသော128ပါးကိုလူတွေစောင့်တည်ခွင့်ရှိသလားအဲ့တော့အဓိသီလကိုစောင့်တည်ခွင့်မရှိသောဝတ်ကြောင့်လေဒကာဒကမတွေဒီသီလကိုစောင့်တည်နေတဲ့ရှင်ယဟန်အာဘာလို့ရမလဲရှစ်ခိုးလိုက်အနာဂံဆိုပေမဲ့မဲ့ညာပူညာကမြင့်ပေမဲ့သီလကနည်းနည်းလေးရှိတယ်သူကပုတ္တဆင်ဆိုတာကမဲ့ညာပူညာဘာမှမရှိတော့လည်းပဲပုတ္တဆင်ရှင်ယဟန်သီလကဘယ်လောက်ရှိလဲ128ပါးကတိ900အဲ့ဒါသီလနည်းတဲ့ပုဂ္ဂိုလ်ကမြဲတဲ့ပုဂ္ဂိုလ်ကိုဘာလို့ကြရှစ်ခိုးရတာတကားတော်မင်းကြီးဒီလိုရှင်းပြတာမေလိနာရှင်မရဲ့ဉာဏ်တည်းတဲ့ပြိဿရဲ့သိအားရဩသာသနာတယဟန်ဘုရားရဲ့တံပိုးနော်သာသနာတယဟန်ဘုရားရဲ့ဖို့တံပိုးကိုမေလိနာမင်းကြီးဉာဏ်တည်းရံကောင်ကလူတွေလည်းဉာဏ်တည်းလို့ထင်တာပါပဲဘယ်နဲ့လဲဉာဏ်ဆရာကောင်းရင်လားဒီဉာဏ်ရင်လည်းပြီးရောဉာဏ်လည်းရှင်းလာကြပြီသွားစောရကတက်အတေကသောအင်းကြီးပပ္ပစေတိဥပသမ္ပါဒေတိဇိနသာသနာဝတေတိနမစဉ်ခொနစ်သောအင်းကြီးပပ္ပစေတိဥပသမ္ပါဒေတိဇိနသာသနာဝတေတိအဟံမေဝနလဗ္ဗာမိကတောအိမ်မနေတဲ့အနာဂံတခါကြီးတခမကြီးတွေသူ့အသူတွေးနေတာတဲ့အော်ဒီဥစဉ်လေးတွေဟာပုတ္တဆင်ဆိုပေမဲ့ဥစဉ်၄ပါးလောက်စုလိုက်မိရင်ဟိုကိုရင်ကလေးတစ်ပါးကိုသိင်းထဲမှာမလုပ်ပေးနိုင်လေယဟန်ခံပေးနိုင်ဥစဉ်ကလေးတစ်ပါးတည်းကနေပြီးတော့မောင်ရှင်လုံး7400လောက်ကိုတစ်ပြိုင်တည်းထဲမလုပ်ပေးနိုင်ရှင်သာမဏေပြုပေးနိုင်ပုတ္တဆင်ဥဒ္ဒဇင်ဥစဉ်ကလေးတစ်ပါးကမောင်ရှင်လောင်းဒီဘယ်နှယောက်ရှိမလဲ7400လောက်ရှိမလားဂတိ1000လောက်ရှိမလားရှင်လောင်းပေါင်းဂတိ1000လောက်ကိုပုဒ္ဒဇင်ကိုယ်ဥစဉ်လေးတစ်ပါးကမလုပ်ပေးနိုင်နဲ့ရှင်သာမဏေပြုတ်ပေးလို့ရအနာဂံတခါကြီးကအဲ့ဒီလိုရှင်သာမဏေပြုတ်ပေးနိုင်တဲ့အာဏာသူ့မှာရှိလားတက္ကဒကမသုကရေကိုကသာသနာပြင်ပက်သားနော်သာသနာတည်းကအာဏာကိုသူတို့သုံးဆွဲခွင့်မရှိဘူးအဲ့ဒါကြောင့်ရှင်ပြုခွင့်လည်းမရှိဘူးယဟန်ခံပေးခွင့်လည်းမရှိဘူးအဲ့ဒီတော့ရှင်ပြုခွင့်ယဟန်ပြုခွင့်မရှိရင်သာသနာကိုတူးချက်နိုင်တဲ့ခွင့်ရေးဆိုတာလူတွေမှမရှိဘူးသာအင်းကြီးပပ္ပစေတိသာတပုဒ္ဒဆေရှင်ယဟန်သည်အင်းကြီးတခြားတစ်ပါးသောအမျိုးကောင်းသားမျိုးကောင်းသမီးတွေကောပပ္ပစေတိရှင်ပြုပေးနိုင်တယ်ပြီးတော့ဥပသမ္ပါဒေတိယဟန်ခံပေးနိုင်တယ်ရှင်ပြုပေးနိုင်တယ်ယဟန်ခံပေးနိုင်သိမ့်သမုံနိုင်တယ်ဟုတ်လားအဲ့ဒါဟာဘာလို့ထားလဲဆိုတော့ဇိနသာသနာဝတ္တိဒီလိုပြောတာဇိနသာသနာဘုရားရှင်ရဲ့သာသနာတော်ကိုဝတ္တိတည်တူးချက်နေတာရှင်ပြုနေတာယဟန်ကံနေတာသိသမုံနေတာဟာဘုရားသာသနာတော်ကိုမလုံးနေတာလေတူးချက်တူးချက်နေတာတဲ့သောနာဥဒ္ဒရာတို့တထုံကြွလာ
ဟာရှင်ပြုပေးလိုက်ရဟန်းခံပေးလိုက်သိင်းနေသမုတ်လိုက်ဟုတ်လားနောက်ရံကုန်ရောက်လာရဟန္တာကြီးတွေသမုတ်တဲ့သိင်းကိုလုံးဆိုတာရံကုန်မှာရှိတယ်မဟုတ်လားအာအနာဂံတကကြီးတွေသမုတ်သွားတဲ့သိင်ရင်လို့တလုံးမရှိဘူးဟောတာပန်တကရာကအနာဂံတကကြီးတွေဒီကမကြီးတွေပြုတ်သွားတဲ့ရှင်ရင်လို့တမမမရှိဘူးသိင်းနဲ့သမုတ်ခွင့်လည်းမရှိဘူးရှင်ရဟန်းပြုပေးခွင့်လည်းမရှိဘူးရှင်ပြုကြတဲ့ရဟန်းခံခြင်း
အဲ့ဒါကြောင့်ရှင်ပြုပေးတဲ့ယဟန်ခံပေးခြင်းဖြင့်ဘုဒ္ဓဆင်ယဟန်ဟာမလုံလဲဆိုတော့ဘုရားသာသနာတော်ကိုတူးချေတော်မူကြတယ်တဲ့ဟုတ်လားဘုရားသာသနာပါလို့ကြဘုရားသာသနာတော်ကိုတူးချေတော်မူတဲ့ပုဂ္ဂိုလ်များကိုဘုရားသာသနာကျင့်ပြအောင်မလုံနိုင်တဲ့ပုဂ္ဂိုလ်တွေကဘာလို့ကြဆိုလဲချေခေါ်ကြပါစို့တရားတော်မင်းကြီး ဒီနားရလားလို့ဆိုမင်းကြီးကကျင်နပ်ပါဗျာ။ကံလို့ဒီဘန္ဒီနာကတိနာအလွန်သင့်လျော်လျောက်ပတ်တဲ့အဖြေပါဗျာ။ဒါလို့ပြောတာ။ဒါကြတော့မင်းကြီးငါဥပမာတစ်ခုပြောမယ်။ရှင်ဘရင်ပါဂလိတယောက်ဘရောဟိတ်ဆရာကြီးထံမမဟုတ်ဒီသာပါမောက်ကဆရာကြီးထံမှာပညာသင်တယ်။ ဘုသူလဲမင်းသားလေးငငယ်ဒေသပါမောက္ခဆရာထံပညာသင်ပညာတက်ပြီးတဲ့အခါမှာဒီမင်းသားလေးဘာတက်ဖြစ်ရှင်မင်းကြီးတက်ဖြစ်ဒေသပါမောက္ခဆရာနဲ့သူပြန်တွေ့တဲ့အခါကျဘယ်သူကဘယ်သူကိုရှေ့ခေါ်မှာရှင်မင်းဟိဆိုပြီးတော့ဟိုဆရာကိုရှင်မခိုးဘဲနေလို့မရဘူးဟုတ်လား အရှင်မယံပဲဆိုပြီးတော့ငါးဆရာရှင်မကိုဘူးလို့မရဘူးအဲ့ဒါရှင်မယံရိုင်းသွားမယ်အဲ့တော့လေးကျောင်းလုံးအစိုးရတဲ့ရှင်မယံပဲဖြစ်ဖြစ်သူ့ကိုပညာသင်ပေးတဲ့ဆရာကိုသူဒီဘာလို့ရမလဲရှေ့ခိုးရတယ်တကယ်တော့မင်းကြီးယဟန်ဆိုတာသိခါပကောဝန်တဒရောတဲ့ဂုဏ်နှမျိုးရှိတယ်ဘယ်နှမျိုးရှိလဲသိခါပကော ဝန်သတ္တရောပြောကြည့်ပါသိခာပကောဝန်သတ္တရောကြံပြောသိခာပကောဆိုတာကိုတတ်တာလေးတွေကိုတပြည့်အဆက်ဆက်ကိုဘာလို့ပြောတာလဲသင်ပေးတာကိုတတ်တာတွေပြိတ္တကကိုတပြည့်အဆက်ဆက်ဘာလို့ပြောလဲသင်ပေးတယ် အနာဂတ်တရားကြီးဒီကမ္ဘာကြီးတွေဒီလိုပို့ချနိုင်တဲ့အစီအချင်းရှိတယ်။အဲဒါကြောင့်သင်ပေးနိုင်တဲ့စွမ်းရည်ရှိတဲ့ရှင်ရဟန်းကိုသင်မပေးနိုင်တဲ့အရိယဒဂါရမကဘာလို့ရှိခိုး။နောက်တခါဝန်သတ္တရောဗာလဲ။နှစ်2540ကြာပြီတဲ့ဂေါတမဗုဒ္ဓသာသနာတော်ရဲ့ခရီးဟာ အဲ့ဒီသာသနာခရီးမှာဒီသာသနာတော်၃ရက်ကိုအဆက်ဆက်အဆက်ဆက်သေးသေးလာလာဟာဘုသူတွေလဲယဟန်တော်တွေသေလာခဲ့တာပုတ္တဇင်ပဲဖြစ်ဖြစ်ပရိသတ်ကြီးသာသနာတော်ရဲ့အဆက်အနွယ်ကိုသေလာတာအိနေသူလူကအရိယာဆိုပြီးတော့ပိဋကတ်ကိုမသင်နိုင်တော့ကြောင့်သာသနာအဆက်အနွယ်ကိုစောင့်ရှောက်သေးသေးနဲ့နဲ့ဆွမ်းရည်သူ့မှာမရှိဘူးအဲဒါကြောင့်ယဟန်ကိုဘာခေါ်လဲဆိုတော့ဝန်သ ဒရာသာသနာအဆက်အနွယ်ကိုမသိနိုင်တဲ့ဒကာတော်မတွေကဘာလို့ကြံဆိုလဲချက်ခိုးလိုက်ပါဒကာတော်မင်းကြီးမင်းသားငယ်လေးရှင်ဘယံဖြစ်ပြီးတဲ့အခါမှာသူ့ပညာသင်ပေးတဲ့ဆရာကြီးကိုဘာလို့ရတာလဲချက်ခိုးသလိုပဲအနာဂံတည်ပြီးတဲ့ဒကာကြီးတွေဒကာမကြီးတွေကကို့အနာဂံတည်အောင်ဟောပြီးတဲ့ဘုန်းကြီးတွေကိုဘာလို့ရမလဲ ရှိခိုးကံလောသီဘန္ဒီနာကတိနာသင်လျော်တက်ပတ်တဲ့အဖြေပါဗျာဒါကတော့မင်းကြီးအပြောခြင်းသေးတယ်မပြောခြင်းလည်းလို့ဆိုလို့ရှိဒီကနေ့ရှင်ပြုပေးလိုက်တဲ့ရှင်ငယ်ကလေးများယဟန်ငယ်ကလေးများသာသနာတော်ရောက်ပြီးတော့ ပရိယတ်ကိုသင်ပတိပတ်များကျင့်လိုက်လို့အဲဒီကိုယ်ရင်ကလေးတွေဥစဉ်လေးတွေယဟန္တာဖြစ်လိုက်လို့ရှိရင်ယ
ยันดาผิดบี้ดิกวยงลีดิอุเซงลีดิหาตาธนาเรามาอัตแท้ชีๆนี่ลุยะเด้ฮะเบลอนี่ลุยะแลวอจองเนี่ยข้องไม่ใหญ่สะเปไม่ใหญ่มุสิไม่ใหญ่ปะซูอิงจีเนี่ยไอ้มันนี่ดิลูกะยะหันดาเมียผิดไล่ไปซะลุชิ ด้วยเยวากติยะบวรติอนิญญาตัตตมิยีวะดีวะติปรินิพพานยาวะภิกขุภาวะวะอุปากิเสยมหาราชะมิญีตะกะตะกะมะตะยาจิตไหนโลยะหันตาဖြစ်ยะเอริยะหันตาဖြစ်သောนิมาเวภิกขุภาวะวะอุปากิเสยยะหันบังจองไหนเปียว ยามบ่มาเปียงแน่ยะอาตมัยวาดีวะเตเอรินี่มาเวปรินิพพานยียะปรินิพพานสั่นไล่ไปรอกาชีริตะกวาชีริอีมานิเตยาจิยานนาภิญภิดท้อโทนี่มาติบ่รู้อ่ะมะเนยะหันบ่าวเตมะตะนายเยบ่าลุจาปรินิพพานสั่นไล่จาลูยะหันดาเยอะแท้หาตะเย็ดแท้ปูปี้တော့ไม่ရှိဘူးเด้บ่าจ้องแล အသွင်ပြင်ကညံ့လုံးလို့ဘာဖြစ်လို့လဲအဲဒါကြောင့်သောဤဌာနဲ့သင်္ကန်းဝတ်တဲ့အသွင်နှစ်ပန်းဟာပရိသတ်ရဲ့ခင်မသိနဲ့တော့အသွင်ပြင်ကညံ့လုံးတဲ့တွဲကြောင့်အရဟတဖူရဲ့ဂုံကိုတရက်တဲ့ပူပြီးတော့သူဒီဘာဖြစ်လဲထားနိုင်တရက်ထဲတယ်ပဲအဲ့ဒီပုဂ္ဂိုလ်ကရဟန်းဝင်မဝင်ရင်ဘာလုပ်လဲပရိနိဗ္ဗာန်ဆံရောသေရောအဲဒါကြောင့်မို့လို့ အင်းဤသူလူပြည့်တဲ့ပုဂ္ဂိုလ်ကအနာဂံရောက်နေစေကမူပုထုဇဉ်ပြည့်တဲ့ရှင်ငယ်ရဟန်းငယ်လေးတွေကိုပါလို့ကြတယ်ရှေခိုးကြဒီလိုပြောတာအာဇလာဟိသမဟာရာဇမဟာတိမဟာရာဇမြတ်သောမင်းကြီးယရိတယအိသဘိက္ခုဘူမိအခြင်းရဟန်းရဲ့အဆင့်အတန်းဆိုတာအတိရှိပါပဲ ဧတံဧသဘိက္ခုဘူမိတို့ယဟန်တို့ရဲ့ဘဝယဟန်တို့ရဲ့အစဉ်တန်းဟာအစ္ဆုကတံလွန်တရားဒူးချံမောင်မြတ်နေတဲ့အဆလာတုံလှုပ်ချင်းကလေးမရှိဘူးမဟာတိကြည်ကြည်တဲ့ဂုံနဲ့ပြေဆုံးတယ်ဣတိသောသမန္တကသေနရှင်နာကသိမတေသူမြတ်ကမိမိတတရေညောမိလိနမိညီရဲ့တိဋ္ဌဓမ္မပညာ အမြတ်တရားဗေဟံလဲဆိုတဲ့ဒီမေကောင်းကိုဗျာကရောတိစုံဆိုင်မရှိဟုတ်တိုင်းမှန်စွာဖြေချမ်းတော်မူလိုက်ပါပဲတည်းသာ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 သ
Dilo me go ne go, dilo piyatana myo ne go, phe shen nai na ba bhyā, nao ye de le la bhiro, me bhyā se, oh, dikari to ache nao lo piyāng bai so bhi, mirina mini piyāng dhuāre, no? Kāyīn alam bhaidhā le piyāng nha bhyā. Oh, yinu diya wa indo ya sajaya, oh? Yahan bhava ye tu cha, momya bong gong khona bhaare, dikari po yinu dhim bhyā bhaare, နစေရှိတဲ့ကခုနပါရွေးချယ်ပြီးတော့တင်ပြတယ်။ရေချက်လေးပြကိုကျန်တဲ့ကြရတဲ့သူတော်ကောင်းများအော်တို့ပြုပေးလိုက်တဲ့ရှင်သာမဏေကလေးတွေတို့ပြုပေးလိုက်တဲ့ယဟန်ကလေးတွေဟာအော်အရိယဒကာတွေဒကာမတွေထက်တောင်မှဤကဲ့သို့ထူးခြားမုံမြတ်တဲ့ဂုံရင်နဲ့ပြည့်စုံပြီးနေဆိုပြီးတော့ပရိက္ခရာ၈ပုံ၈ဝတ်စုံကိုအခြေခံထားပြီးတော့လှူရတဲ့ဒီကောင်းမှုရဲ့ကြီးကျယ်မုံမြတ်ဘုံကို အလောဝန္တာကြည်နူးနိုင်ကြဖို့ဖြစ်ပါတယ်နော်။အဲအလောအမြဲပေးဝေဖို့လည်းရေဆိုကြ။ဣဒံမေပုံညာ။ဣဒံမေပုံညာ။ဘောဓိညာနတ္တ။ဣဒံမေပုံညာ။ပစ္စယ။ပစ္စယ။ဟောတု။ဟောတု။ရှင်ဘုရား။ရှင်ဘုရား။ဘုရားတပည့်တော်တို့ဤ။ဘုရားတပည့်တော်တို့။ဓမ္မဒါန။ဓမ္မဒါန။ဓမ္မပူဇာ။ဓမ္မပူဇာ။ဓမ္မသဝနာ။ဓမ္မသဝနာ။ ဤကောင်းမှုသည်သစ္စာလေးတံ
Tayamango, Pancha Tenden, Pimian Nango, Hori Nyan E, Atau Aban, Shepa Sedadi, Nikamo, Udo Apogo, Trayau Lago, Paraita Go, Asa Puyue, ကောင်းစေတဘုံကျင်လီကောင်းသောနတ်လူပြမသတ္တဝါပေါင်းတို့အားသတ္တဝါပေါင်းတို့အားအညီအမြဝေငှပါကောင်း၏သောထောမြားစွာပတ္တဝါတို့သည်အီကောင်းမှုအဖို့ကောအမြရရွေ Say, Napia, Chanda Javi, Pippa Zedong, Amia.